နည်းနည်းလေးအချင်းလေးဟောဖြစ်နေလို့ အဘာဝအကြောင်း အဲ့ဒီစခမ်းမွဲအပြီးမှာကိုတယောက်ကမေးထားတာဥက္ကလာကမေးခိုင်းလို့မေးတာဒီအဘာဝသဘာဝနဲ့အဘာဝဘယ်လိုကြွချနေတာလဲဘယ်လိုလိုရောတာလဲဒါလေးနည်းနည်းရှင်းနေတာပဲဒီဟာလေးကနည်းနည်းလေးအပြောနည်းနည်းလေးကတ်တယ်ပေါ့ဗျာသူကလုပ်ငန်းစဉ်သဘောလေးပြောရမှာရောအဲ့ဒီနေရာလေးမှာဒီနေရာလေးကသူကအသင်္ခါရအတ္တကတသဘာဝအဘာဝသင်္ကတအတ္တကတသင်္ခါရအသင်္ခါရနည်းနည်းလေးဆန့်ကျက်ပဲလောကီနဲ့လောကုတ္တရာလေးစကလုံးလေးတွေကွာလို့လုပ်ငန်းမိုင်းဆိုင်ရာလည်းတော်တော်ကွာသွားတယ်ပေါ့တကယ်ဒီအဘာဝလို့ပြောတာဖခင်ကစကားနှုတ်ခွန်းပုံခဲ့ကတခွင်းကအကြောင်းနဲ့အကျိုးတွေနဲ့အကြောင်းနဲ့ကင်းလို့အကျိုးတရားလည်းပေါ်ရောမထုံးစံမရှိဘူးအကြောင်းနဲ့ကင်းအကြောင်းအကျိုးဆက်ခါလေပတ်နေတယ်လို့ငါဟောခဲ့ပါတယ်တဲ့တခွင်းကအကြောင်းမဲ့တဲ့အကျိုးတရားလေးတွေ့အောင်ရှာပါဟုတ်ပါအကြောင်းမဲ့တဲ့စကလုံးကိုဆန်းနေရမို့လားအကြောင်းမပါဘဲနဲ့အကျိုးတရားလေးပေါ်တာအဲ့ဒါလေးကိုတွေ့အောင်ရှာပါလို့ပြောတာဘုရားကအဲ့ဒီဟာလေးမှာဒီအသင်္ခါရကြတော့ဒီသင်္ခါရကစိတ်ကသင်္ခါရကအခုကျွန်တော်အတန်နဲ့ခမည်းနွားနဲ့တိုက်မှဓွာရနဲ့အာယုံနဲ့ဓွာရတိုက်မှပေါ်ရတဲ့သင်္ခါရစိတ်ကြားစိတ်ဟိုအသင်္ခါရကဘာနဲ့တိုက်လဲညာအဲ့ဒီသဘာဝကိုဆန်းစစ်တော့ဒီသဘာဝဟာလေအလူလူပေါ်သလားရောအင်းလို့လူတကာကပေးသလားကျုပ်အတန်ကခမကြားစေလို့ပါသလားခမနားကကြားတာလားအာယုန်နဲ့ဓွာရတိုက်လို့ပြောတာဒါပြပဲဘာကြောင့်တိုက်တယ်လဲဆိုတော့မှအဲ့ဒီဝင်းထဲမှာအသင်္ကတပရမတ်သဘောကိုသွားတွေ့တာအဲ့ဒီသဘောကြတော့သဘာဝမဟုတ်တော့ဘူးဒီသဘာဝဆန်းစစ်လို့သဘောအယောင်ကြောင့်ဒီမီးစီအယောင်ကြောင့်ဒီအရက်ကဒီအရိတ်ထွက်တာမဟုတ်လားဟုတ်ပါတယ်ဗျဟုတ်ကဲမီးစီကလှုပ်ပေးသလားအရက်ကလှုပ်ပေးသလားအရိတ်မပေးပါအရိတ်မဟုတ်ဘူး